Happy New Year ပျော်ရွှင်စရာကောင်းတဲ့နှစ်သစ်ကိုရောက်လာပါပြီ။ဒီနေရာကတော့တိုကျိုရှိအိုဆုကမြို့တောင်ဘက်အခြေမှရှိတဲ့ဂျပန်ရိုးရာနှစ်ကွန်းအစီအမဖြစ်ပါတယ်။ဂျင်ဂျာရဲ့နာမည်ကတော့ထန်းဆိုဂျင်ဂျာလို့ခေါ်ပါတယ်။နှစ်ဟောင်းကိုထားခဲ့ပြီးနှစ်သစ်ကိုကြွားကြတော့မယ်။အိုဆုကမြို့သူမြို့သားတွေကတော့ချမ်းအေးတဲ့ဆောင်းရာသီအရေးကိုမှမဟုတ်ပဲဂျင်ဂျာနှစ်ကွန်းမှာမိမိတို့ရဲ့လူရင်းစန္ဒတွေပြအောင်ဆူတောင်းပြီးကောင်းမှုပြုဖို့အတွက်တန်းစီနေကြပါလေ။ဆီရလာတဲ့လူတန်းကြီးဟာညာနဲ့ချီရှိနေပေမဲ့မိမိတို့အလှည့်ကြရောက်မဲ့အချိန်မှာစိတ်ရှည်လက်ရှိဆောင်ဆိုင်နေကြပါလေ။တချို့တွေကတော့ဂျင်ဂျာနှစ်ကွန်းအဝင်မှာကိုလက်တန်းစီစီဖို့အခုလိုကြီးတန်းစီနေကြတာပါ။ညာလက်ကဖက်ကိုကိုင်ဘယ်လက်ကိုစီဘေလက်ကခွက်ကိုကြောင်းကန်ပြီးညာလက်ကိုစီပါလေ။ပြီးရင်ပလုတ်ချင်းမျက်နှာတက်ပြီးနောက်ဆုံးမှခွက်ရဲ့အယူတံကိုတန့်စီအောင်အခုလိုပြန်စီခဲ့ကြပါလေ။ဒါကတော့နောက်လူသုံးတန့်စီဖို့အတွက်ပါ။လေးစားလိုက်နာတင်တဲ့ဓလိအပြုလေးပါခလား။ဒါကတော့ကံကောင်းဖို့အဆောင်ပစ္စည်းတွေရောင်းတဲ့ဆိုင်လေးပါ။ရန်တရာပြီးပြီးတော့လေမိမိတို့ကံကြမ္မာကိုဖတ်ပေးမယ်ဒေဒင်ဆိုင်ရောက်ကလေးတွေကိုဝယ်ပြီးမိမိတို့အပေါ်ကြောက်ရွံ့ပါတယ်ကံတရားတွေကိုဖတ်ပြီးကြောရှင်နေကြတာကိုလေပြင်းပြီးတွေ့နေပါတယ်ပြီးရင်တော့သူတို့ဟာနှစ်ပေါင်း600တတန်းရှိတဲ့ဒီတစ်ပင်ကြီးရဲ့အောက်မှာမိမိတို့ကံကြမ္မာအစိုးအကောင်တွေကိုဂူကြီးဆောက်ရှောက်ပေးမဲ့နတ်မင်းကြီးကိုတိုင်တယ်ပြီးလာရောက်ချီနှောင်ထားကြပါတယ်။မနေ့ပြန်ဆိုရင်တော့ဆာရွက်ခောက်ကလေးပြီးအများကြီးဖြစ်နေတော့မှာပါကျင်းကြမှာကျင်းစာဦးဇနီးမောင်နှံများလည်းလာရောက်ပြီးတော့ဆူတောင်းကြပါလေ။အမေနဲ့သားကလည်းလာရောက်ဆူတောင်းကြတယ်။သမီးနဲ့အမေကလည်းဆူတောင်းတာကိုတွေ့မြင်နိုင်ပါလေ။အလူကံပုံလေးကိုလည်းပတ်စံထည့်ပြီးဒါနပြုသွားတာကိုလည်းမြင်တွေ့နိုင်ပါတယ်ခင်ဗျာ။ဒီနေ့ကတော့လလေးရလဲတာနေပါတယ်။မြန်မာပြည်ယုံကြည်မှုအရာတော့တစ်ပင်ကြီးရုပ်ကစိုးရှိတယ်လို့ဆိုတဲ့အတိုင်းဒီတစ်ပင်ကြီးနှစ်ပင်ဟာလဲနှစ်ပေါင်း600ကျော်နေပြီဖြစ်တဲ့အတွက်တကူကြီးနတ်မင်းတွေစံမြန်းနေပါအမှန်ပါပဲလို့ယုံကြည်မိပါတယ်မိမိတို့ဝယ်ယူထားရတဲ့ကံကောင်းစေတဲ့အဆောင်တွေကိုဖခင်เจ้าမှာပဲပြန်လည်၍စွန့်သွားခဲ့ကြပါတယ်ဒီစွန့်သွားတဲ့ပစ္စည်းတွေကိုဖခင်เจ้าကတာဝန်ရှိသူတွေကမိပုံရှုပြီးမိပြန်လည်၍ပူဇော်ကြပါတယ်ဒါကတော့ပြန်စွန့်ပစ်သွားတဲ့ပစ္စည်းတွေပါဂျင်းဂျာနန်းနန်းပုံစံပြုလုပ်ထားတဲ့နန်းနန်းအဆောင်ကိုလည်းတွေ့မြင်နိုင်ပါတယ်ဒီနေ့ဆိုရင်တော့နှစ်ပေါင်း600ကျော်တက်တန်းရှိနေပြီဖြစ်တဲ့နမင်းကြီးတွေဆံမြန်းနေတဲ့သစ်ပင်ကြီးအောက်မှာတော့ကံကြမ္မာစာရွက်စာတမ်းတွေအများကြီးဖြစ်လို့နေပါဘူး
ีนี่ตะนี่กองเนี่ยหลุดั้นอย่าอศีเนี่ยเหมี่ยวตะขอชุโลมซอมีขึ้นมาอารมณ์ไหมมีอะไรวะทีนี้นัทท่องสตงนี่นัทท่องสตงคืนนี้เนี่ยเต็มที่จะพาหนุ่มโยเดก้าตัวเราเยียโยยจินจาจินจามาลายอยสุดดาวเนี่ยพ่อยจันทร์เราลายอยมาตั้งที่นี่เก็บทีมโยเดียเราจันทร์เราเนทไทยเนี่ยโอสุกาสุเรโยเดียเก็บโอสุกาเยมินามิสุเรแชมเปมาจินจาสิบเนี่ยญา12นาทีแล้วกระเดงอ่ะลูกเนี่ยตั้งสีอ่ะทีนี้อธิบายมิมิรู้เนี่ยลูลาตองตาเจ็ดเลยดิสนาปีวาผู้ด้วยจินจาสุดเนี่ยนั่นๆมาลายอกย่อตองสุตุจาครับเนี่ยละกันมาตั้งสีได้สนิทโกอตาจานี่ดิဖြစ်တယ်ญี่ปุ่นမျိုးတွေကအခုလို့ဆောင်းလင်းအေးအေးလေးမှာအေးချမ်းတဲ့နေရာမှာစိတ်ရှိတီခံပြီးဇွဲနဲ့တန်းစီဆောက်ပြီးတော့จินจามาลายอกสุตองနေတာကိုကျွန်တော်တို့အနေနဲ့လေ့လာသိရပါမယ်နော်အခုတို့အိမ်ဒီဆိုင်ဒီရဲ့အဝင်အဝမှာလည်းလက်လာဘဝင်လာစီဖို့အတွက်အဆောင်များချိတ်ဆွဲထားခြင်းလည်းတွေ့မြင်နိုင်ပါ